ကျေးဇူးတော်ရှင်အေကမဟာပန္တိတာမုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာကျိတ်တာဓမ္မယုံကြီးဘော်တွင်25ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသောတာပန်ပုဂ္ဂိုလ်၏မြင့်ပုံတရားတော်ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်များမဉ္ဉံဘုံညာမရအောင်တားမြစ်တာဘယ်လိုပါလဲ။ကောင်းပြီဒါဖြင့်မဉ္ဉံဘုံညာနိဗ္ဗာန်ကိုတားမြစ်တာကတက္ကရာဒိဋ္ဌိလို့ဆိုခြင်းသက္ကာရီမပြုတ်တဲ့ပုထုဇဉ်တွေလူကြတန်းကြပေးကြကမ်းကြပေးတဲ့ကာလနေတာဘယ်လိုစဉ်းစားမလဲလို့ဆိုတဲ့အမေကိုမေးကြလို့ရှိရင်အင်းမဉ္ဇဘုံညာသာတာရာမဉ္ဇဘုံညာနိဗ္ဗာန်ကိုသာတာရတဲ့ဓမ္မတို့သက္ကာရီရှိရင်လူမှုတမ်းမှုပြုတ်ခဲ့တော့နိုင်ဝသုတိတော့မတားဘူးနိုင်ဝသုတိတော့နိုင်ဝသုတိတော့သက္ကာရီကမတားဘူးမဉ္ဉံဘုံညာနိဗ္ဗာန်ကိုတော့သာပါဗျာ။ဒါဖြင့်ဓမ္မတို့တက္ကရာဒိဋ္ဌိဟာဩဘုံဘဝကိုဘွားရတဲ့တရားတွေတော့သူကမတတ်ဘူး။သာပါဗျာ။ဘုံဘဝချုပ်ရငင်းရသိမ်းရဖြစ်တဲ့ဒီနေရာကိုတော့တားသာပါဗျာ။ဒါဖြင့်ဒုက္ခဖြစ်မဲ့နေရာတော့မတားဘူး။သာပါဗျာ။ဒုက္ခချုပ်မဲ့နေရာတော့သာပါဗျာ။တဲ့သို့ပါသစ္စာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မှဒုက္ခချုပ်မဲ့နေရာကျတော့ဘယ်နဲ့ဆိုရဒုက္ခဖြစ်မဲ့နေရာကျတော့ဒါဖြင့်သူလဲဒုက္ခသစ္စာအဘိဓိယပါကလားဆိုတာသေသေးချာချာပေါ်လာတော့တယ်နိုင်ရသူတည်တော့မတားဘူးလူကတန်းနဲ့ပေးတဲ့ကန်းတဲ့စေနာရေဒီကားလို့ဆိုလို့ရှိရင်ဖြင့်နေရသူတည်ချူပေးအဲ့ဒီပေးမဲ့နေရာကြလာပြန်တော့တက္ကရာရေဒီကမတားပြန်ဘူးဘာကြောင့်မတားပါလိမ့်မလို့ဆိုတော့နေရသူတည်ဇာတိဇရာမရဏရှိတယ်ကိုဇာတိဇရာမရဏရှိတဲ့နေရာကြတော့သူကမတားဘူးတဲ့ဇာတိဇရာမရဏတွေချုပ်ရငင်းရသိမ်းရဖြစ်တယ်မဉ္ဇဏ်ဘုံညာနိဗ္ဗာန်ကြတော့ဩဒါဖြင့်ဒဂရမရုသက္ကာရိရှိဆိုရလေဘာသစ္စာမှာမဖွဲ့ကြပါနဲ့တော့သမှုရိယသစ္စာပဲလို့မှလားဘာသစ္စာပါသမှုရိယသစ္စာမို့ဒုက္ခသစ္စာချူပေးရဒါကြောင့်ဒဂရမတို့ငါလူငါကြောင်းငါဖះအစရှိတည်နဲ့လူရတန်းကြငါကြောင်းငါပြုပြင်မှာပဲငါရင်နှံသုံးမှာပဲငါပဲသွားပြီးဖားမှချေးမှာပဲဒါကုသိုလ်ရပါတယ်တဲ့ဒကာရမတို့ကုသိုလ်လည်းရပါတယ်သို့သောနိုင်ရသူတိရောက်ကြတာပဲလို့ပဲမှတ်ရမယ်မှန်ပါဗျာနိုင်ရသူတိပဲရောက်ကြတာပဲဒကာရမတို့သက္ကာရိကပါနေမှန်ပါဗျာအင်းနိဗ္ဗာန်မဖို့ကိုတော့ဖြင့်သက္ကာရိကရှိတဲ့ပုဂ္ဂိုလ်ကိုမြည်ရင်းနည်းနဲ့မှမရဘူးဆိုတဲ့ဥစ္စာဒကာကျွယ်ဒကာတက်တို့မှတ်ဖို့ပေါ့နိဗ္ဗာန်မဉ္ဇဉ်ဖွဉ္ဉ္ကြတော့မရပါဘူးတဲ့ဒါကြောင့်ဝိသုဒ္ဓိမတ်တေရဆရာကြီးကဝါဒိဋ္ဌိရှိလို့ရှင်တဏှာကရှိတော့မှာတဏှာရှိလို့ရှင်သမုဒိယသစ္စာဖြစ်ရတော့မယ်သမုဒိယသစ္စာဖြစ်တဲ့ကဒုက္ခမှဘာမှအကျိုးပေးစရာမရှိဘူးဆိုတဲ့ဥစ္စာကိုလေဒိဋ္ဌိဗန္ဒဗန္ဒတိတဏှာသောတေနဝုံရှရေတဏှာသောတေနဝုံရှန္ဒန္တေဒုက္ခပမုစရေလို့ဆိုပြီးသူတို့ဂါထာရှိကုန်ထားတယ်။ဒိဋ္ဌိဗန္ဒဗန္ဒနာဒိဋ္ဌိဒီဥရောနောင်ဖွဲ့ပြင်ငါတန်ငါသမီးငါမိငါမြင်ငါကြောင့်ငါကံလို့ဒိဋ္ဌိဒီဥရောဖွဲ့ပြင်ဖွဲ့နေကြကုန်တော့ဝါဆွဲနေကြကုန်တော့ပုဂ္ဂိုလ်တို့သည်တဏှာသောတေနတဏှာဒီဥရောရေရင်ကဝုံရှရေသူတိဒုတ်တိတို့မျှောချလိုက်တယ်ဒိဋ္ဌိကဖွဲ့ထားဒိဋ္ဌိကခန္ဓာကိုယ်ကိုကျိုးနဲ့တုတ်ပြီးတဲ့ကာလခြိထားတယ်။တဏှာရိဥရောရေရင်ကကျိုးတုတ်ပြီးတဲ့ခန္ဓာကိုမျောလိုက်။ဘယ်ဒီပုဂ္ဂိုလ်ဒီကန့်တွေ့နိုင်ပါမလား၊တောင်တွေ့နိုင်ပါမလား၊တွေ့ပြန်တော့လဲကူးနိုင်ခတ်နိုင်တက်နိုင်ပါမလားလို့မေးတော့အမျောကတန်ဟုတ်လား။ရှင်တဲ့အင်္ဂါတွေကတုတ်ထားဆိုတော့ဘယ်မှသာလဲတောင်ကန့်တွေ့လဲသူနဲ့မဆိုင်ဘူး။ဒိဋ္ဌိကခြိနှောင်သမားကိုဗျာတဏှာကမျောသမားကိုဒါဖြင့်ဒကာရမတို့ဝဲတွေ့လဲ
tu kham bo ya tu myauk bo ya we dong ni dai ni ne lan ma tai bo ya chung la bian le tu tai bo ya be dai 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 go chung ne chi la de pogo luna bian ma tanari u so ye ga myo cha lai bi chung ma phin we khalou tu khalou ma so nai mu da jao dai dai ban na ban da de tanar do de na wong she re ตนาตောติณวงชันตานะติทุกขปมุสเรลูกุตุริมะเดกะราชายิเมยเยถะละอมนะหม่ำบะเวเรลูกะการะมะริหม่ะยะดะการะมะริอ๋อดะกะสาภโยภโยนี่เลยหม่ะนะดะการะมะริผิดสินไกกูไปชิ้นปะบะอูมะเรลูกหม่ะจะซะมะงัตตาเลชิลูตวาจูยาอูมะงัตตาเน ตวาจูจินตาเนี่ยบรรดาก็ชื่อตัวบรรดาก็นอกเลยลูกเมลุชื่อเนี่ยงัดตาก็ชื่อตัวจูจินตาก็ครับอ๋อล่ะเพียงงัดตาก็งัดตาเนี่ยเทนะก็ได้ชื่อจูจินตาก็ขึ้นลูกสรุปตะหนาเออแล้วงัดตาสรุปได้ดิก็ฉี่ไล่ไปชมแม่ตะหนาก็ตะคาเรโกตาตะมีตาเมียตาตะมีเมียชาได้จ้องตะหนาก็ต้นไปดิก็แล้วเหม้อไล่ตัวล่ะ နေရင်ကားရင်လည်းဓမ္မတွေကိုသားကိုသမီးရှိရသွားပြီးတကလာကျုံနေကြတာဟာဘာဖြစ်လို့တုံးဆိုတော့အိုးကျုပ်သားလေးရှိလို့ကျုပ်သမီးလေးရှိလို့ဆိုတာကဒိဋ္ဌိဒိဋ္ဌိကျုပ်သားကျုပ်သမီးဆိုတာဒိဋ္ဌိကလည်းညှို့ညွန်ပြလိုက်တော့တကားကားလေးပါလေးရှိရလူကကားနဲ့မောင်စပိန်ရှိတယ်ဘယ်စပိန်နဲ့သွားကြတာဒိဋ္ဌိတဏှာကမျောလိုက်သွားကြအင်းဒိဋ္ဌိကလည်းညှို့ညွန်သမားတဏှာကသွားခိုင်းသမား เป็นเนี่ยตั้วจักละจักมาตรงลูกเมลุชิ่งเพียงตั้งผู้ตัวไถ่มามาปยุตฤกาลปะลงตาชิณีฤกาลปะลงตาปัญญามะซงฤกาลปะลงตะกะจวยดาเมียวเนี่ยมาเออเดริกะละญ้อนๆนะมาสรุปจินัตปาจินัตปาเดริกะละตนาก็ตั้วให้ตั้วให้สุปิฤกาละตนาเยเด้มาเมียวตั้วเลยสวนก็ล้วบะตั้วจัก เออแล้วမျိုးတွေရတယ်မှာသွားနေကြတယ်ဒကာကျွယ်သွားကြတယ်သွားကျင်တာသွားဒိဋ္ဌိကငါပစ္စည်းရရရှိတယ်လို့ဘုတ္တိမှာရှိလို့ရှင်ဒီတိမ်ကိုတဏှာကတခါတည်းမင်းဒီခန္ဓာကြီးမျောဆွက်လိုက်မျောလိုက်တော့ခန္ဓာကြီးကအဲ့ဒီအိမ်ရောက်အောင်မမျောရဘူးဟုတ်ပါဘူးဩော်ဒါဖြင့်ဒိဋ္ဌိလည်းညှို့ညွံ့ရဘူးတဏှာကမျောရတယ်ဆိုတော့ဒကာတော်မတို့နေတိုင်းဟာ ဘာများလောက်ကင်နေကြပါလိမ့်မလို့ဆိုတော့အိုးဒိဋ္ဌိရှင်အောင်ဖွဲ့ထားတယ်တဏှာကြီးမျောတယ်မျောနေရပါတယ်ဖရာလို့ဒီဖြေမှတပါတခြားဖြေဆွတ်ရမှာရှိဘူးအဲ့တော့သွားတဲ့အခါစဉ်းစားဖို့ကောင်းဒကာရမတွေကနော်သွားတဲ့အခါစဉ်းစားဖို့ကောင်းတယ်ဟာဒါဘုရားကလည်းညှောညွှန်လို့ဘယ်နဲ့ကြောင့်ဒီကသွားပြစ်ပါလိမ့်မလဲလို့ဆိုတာပေါ်လာပါလေဘုရားကလည်းညှောညွှန်လို့ တဏှာရေကမျောလိုက်အဲ့ဒီရှိတယ်ရှင်မျောလိုက်ဒိဋ္ဌိကညံ့ညံ့ရဘူးမျောရှာရဒါကြောင့်တကယ်ဓမ္မတွေကမအားဘူးဖျားမအားဘူးဖျားဘဲအားတော့မလုံးနဲ့ခြေလေးလက်တွေလည်းဒိဋ္ဌိကတုတ်ထားခြေလေးလက်တွေညံနေပါတခါလဲအကုန်တုတ်ဖွဲ့ထားတော့တာဖွဲ့ရလမ်းသွားမယ်ညံနေပါတွေပါအကုန်တုတ်ဖွဲ့ထားတယ်ဒိဋ္ဌိက နာနေပြီတုတ်ရဲနဲ့တခါလဲတဏှာကအဲ့ဒီသာသွားဆိုပြီးတဏှာကမျောလိုက်ဒါကြောင့်တရားနာမှာမလာနိုင်တရားထုံမှုကိုမြင်မြင်ဆွဆွမလုပ်နိုင်တာသူတို့နှစ်ခုတန်ကျက်ပြနေတာကိုဆိုတော့သိသင်ရှားပါတယ်သဘောပါအင်းဒကာဓမ္မတွေဘယ်သွားသွားနော်အင်းသူတို့နှစ်ခုမပါဘဲနဲ့ဖြင့်သွားလို့ကိုမဖြစ်အောင်ပဲခင်ရတို့ဖြစ်နေကြ ပြစ်စုံပါနဲ့သွားနေတာသံသရာမာလေဒီတိုင်းပဲဒိဋ္ဌိညွှန်ရကိုငါသားလေးကနတ်ပြရပဲငါသားနတ်ပြရပဲငါနတ်ပြရဖြစ်တယ်ဆိုတဲ့ဒိဋ္ဌိကရှေ့သွားလို့ရှင်တဏှာကဆူတောင်းပြီးတကလာပို့လိုက်တာပဲတဏှာလေးပြူသီလာလေးဆောက်တည်ပြီးပို့လိုက်တဲ့ခါကျတော့ဒိဋ္ဌိလည်းညွှန်ညွှန်ရတဏှာကပို့ရပါတယ်ဆိုတာကကြွယ်ရှင်းတယ်သဘောကျဒါဖြင့်ဒကာဓမ္မတွေတောင်ကနေမြောက်ကားတွေမောင်းကြမြောက်ကနေ
ဘွာလာနေကြတာတွေဟာဒိဋ္ဌိလည်းညှို့ညွှန်ရတဏှာမျောနေလို့မအားကြတာပဲမှန်ပါဗျာဒိဗေဒါပဲရှိပါတယ်မှန်ပါဗျာသဘောပါကြအဲဘုရားလည်းညှို့ညွှန်ပါလေဒိဋ္ဌိလည်းညှို့ညွှန်ရကိုတဏှာရိဟုဆိုတဲ့ရေကမျောလိုက်တော့ခန္ဓာကြီးပါမျောอ่ะမှန်ပါဗျာဘုရားမျောရမှန်ပါဗျာခန္ဓာကြီးဘုရားမျောပါလေမျောပါဗျာအဲဘုရားလည်းညှို့ညွှန်ပါလေ အော်ဒါကြောင့်ခင်ဗျားတို့နေဝင်ပြန်လို့ရှိရင်တိဋ္ဌိကအင်းငါ့ရင်ရှိသေးတယ်ဆိုပြီးတိဋ္ဌိကလည်းညောင်းညောင်းလိုက်တဲ့ခါကျတော့တဏှာကအဲသွားမှတော်မယ်ဆိုပြီးကာလတဏှာကမျောလိုက်တဲ့ခါကိုယ့်ရင်ကိုယ့်ရာဆိုပြီးပြန်ရောက်လာကြအကောင်းရောက်လာဆိုးရောက်လာလို့တကယ်ကျွဲစဉ်းစားနော်ဒုလိုတကယ်ကျွဲလို့ကဘုန်းကြီးပြောတဲ့အဓိပ္ပာယ်မျိုးကိုမရှင်းမလင်းညံထဲမှာဒါတော့ဖိုးလို့ထွန
ကျန်ရမှာမချမ်းသာတာပဲလားလို့အဲ့ရင်ကရှင်းမေမေဟုတ်လားရောက်နေတဲ့အဲ့တွေကရှင်းမေမေအဲခဏလေးမြစ်တာနဲ့ ကျန်ရမှာမချမ်းသာတာနဲ့ချုပ်ရောက်လာတယ်သူတို့ပြောရတာဒါပဲဒါကြတယ်လေဟောဘုံမသာသေးဗျာခင်ဗျားတို့ကလည်းဒီရောက်နေနေနဲ့ချုပ်ကလည်းညနေသေးချင်းဘိတ်ကိုရပြန်တဲ့ချိန်နဲ့အကြောင်းတိုက်ဆိုင်လို့ကျန်ရမှာမှာတွေ့ရတော့အန္တရာယ်ကင်းဘိတ်ကင်းနဲ့ ဒါကမှရေကပေါ်ရလို့ကိုဒီကပေါ်လိုက်သေးတူလာတာကအန္တရာယ်ကခုနဲ့လာခဲ့တယ်ဒိဋ္ဌိတွေဥရောအန္တရာယ်တဏှာတွေဥရောအဲ့တော့အပ္ပရမတော်ဝမသူတော်တရားနဲ့လာခဲ့တာမသူတော်ဘေးပြန့်ပြီးလာခဲ့တာဘယ်မှာအန္တရာယ်ကင်းရမရှိပါဘူးလား အန္တရာယ်ကင်းဘေးကင်းတဲ့ကကြွယ်တို့လို့နှုတ်ကောင်းပြေဆိုးဆိုတဲ့လူမျိုးကြတော့ခင်ဗျားတို့နဲ့တွေ့ရတော့ဝမ်ပါတယ်ကြုတ်ကလေးရှင်ကြီးပြန်တဲ့ရှင်ခင်ဗျားတို့ကလည်းရောက်နေတဲ့ရှင်အခုမတွေ့ရတယ်လိုက်ကြပြီတွေ့ရတော့ကြုတ်ဖြင့်အန္တရာယ်ကင်းဘေးကင်းနဲ့ခင်ဗျားတို့ကလည်းအန္တရာယ်ကင်းလို့ကြုတ်ကလည်းအန္တရာယ်ကင်းဘေးရှင်လို့တွေ့ကြရတာဝမ်မဲ့ပါသေးတယ်ဆိုတာလူတို
ဟာဘေးတင်ပြီးလာခဲ့တာကိုတခါကျေတော့ကတခါတစ်တော့ကအန္တရာယ်ကံဘေးခင်းနေဘေးတော့ကင်းလိုက်သည်ရှင်းမဖြစ်ရလေဗျာဘုန်းကြီးကြံဖန်ပြောတာလားခင်ဗျားတို့မသိလို့ဖော်ရတာလားခင်ဗျားတို့ဖော်ပါပါပါဗျာဒိဋ္ဌိတွေကလည်းငါဟိဆိုပြီးဒီကလာဒိဋ္ဌိကလည်းညံ့ညံ့တော့တဏှာကဒီချင်းကြပြမတော်မယ်မျောလှရောက်မယ်အစရှိသည်နေ ဒိဋ္ဌိကလည်းညံ့ညံ့ညံ့တဏှာရမျောလာရောက်မယ်သုပိရိကလည်းညံ့ညံ့ပြောဒိဋ္ဌိနဲ့ဒိဋ္ဌိလည်းညံ့ညံ့ရတဏှာရမျောတာနဲ့ခန္ဓာကြီးကအမျောကြီးမျောပြီးဒီကလာဒီအရာဆိုက်ရောက်မလာလားမလာပါဘူးဆိုက်ရောက်လာတဲ့ခါကျရင်ကသားကသမီးကမိကမိကနေကောင်းထိုင်သာနဲ့လာခဲ့သလားလို့မေးလိုက်တဲ့ခါနဲ့တော့မြစ်တာငါတို့မြစ်တာရှေးပုတ်ပေစတယ်နဲ့အန္တရာယ်ကံပေးခင်မရောက်လာတယ်လို့များတခါပြုံးမြွှင်
ဒိဋ္ဌိလည်းညွန်ကြံရာကိုတဏှာမျောလို့ရောက်ခဲ့ရပါတယ်ဆိုတာပေါ်သေးဘူးလားဒါဖြင့်အတ္တရမတော်ဝါနဲ့ကြိုက်ပါရဲ့လားဒါကကျိုးတို့ကတိတို့ကတော်တော်သေးတွေ့ရတာဝန်တားရတဲ့အန္တရာယ်ကင်းပေးခြင်းနဲ့ကိုလာခဲ့တာအန္တရာယ်တွေဖေးတယ်ဟင်အတ္တရမတော်ဝါမသူတော်ဖေးသင့်လို့ရောက်လာတာဘယ်လိုဆိုကြဒါကကျတော့ကတိတော့ဘယ်နဲ့များချင်လိုက်သေးအန္တရာယ်ကင်းပေးခြင်းအမ္ပလေးဆူဆူနေတဲ့တောင်စုမမသိဘူးအန္တရာယ်ကင်းလို့မရှိသေးဘူးဝေကိုက်နေတာတောင်မှအန္တရာယ်ကင်းလို့မရှိသေးဘူးချစ်ရုံနဲ့ချစ်သွားတဲ့ခြင်းမှန်းဒိဋ္ဌိဆိုတဲ့ချစ်ရုံနဲ့ချစ်တာမဟုတ်ဘူးဝိညာဉ်ကိုတခါရဟာရိယဝတ္ထုနှလုံးသွေးထဲမှာစိုက်နေတာမှန်ပါဗျာသဘောကျဒါဖြင့်တကယ်ကျွေးတို့မသိမှုတဲဆိုပါမှန်ပါဗျာအခုဖို့ပြောလို့သိတာနော်ဒကာဓမ္မတို့ခေါ်တာမပြောတော့ပါဘူးလို့ဆိုလို့ရှိရင်ဖြင့်အလုံးဆရာသမားမြတ်တန်နဲ့ဆရာသမားတော်ပြောထောက်မှာလို့
မထည့်ပဲဘူးလားအဲမိကြီးဘိုးကြီးဘွားကြီးတွေမြတ်တာဂုံကိုခိုးလုံရတဲ့ဖြင့်အပ္ပလိချီးလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့အမလေးအန္တရာယ်ကင်းညာလို့ချီးလိုက်တဲ့ဖြစ်ချင်းရွှေစုံမျိုးစုံကိုကုန်မရောပြီးတော့ဒုလဘုံကြည့်ရတာကလည်းဖြင့်ဒိဋ္ဌိလည်းညွှန်းညွှန်းတဏှာကပို့လိုက်လို့ရောက်လာတာဆိုတော့အတ္တရမတော်ဟာပို့လိုက်တယ်နဲ့ရောက်လာဘယ်မှန်အတ္တရမတော်ဟာဆိုတော့မသူတော်တရားဖေးဆိုပါလားမှန်ပါပါသဘောကြ။ဘာပဲသင်ပေးရောက်လာတာ။ဒါရတကကျဲတကတည်းကဝိုးမြသာလိုက်သည်ပြုံးမြပြုံးလိုက်သည်ဘဲသင်တယ်လို့ပဲပြုံး။ဘယ်နဲ့ဖြစ်နေကြတာတုံး။မသိတော့ဖြေယုံရှိတော့တာပဲ။ဒီကရှိခင်ဗျားတို့သိကြဗလား။အိမ်ရောက်လာလို့ဒါကမေမေသမီးကမေမေကမမတွေကမေမေကမန္တရီကမေမေအရအရဝေးသွားလို့ပြန်လာတဲ့ခါယန္တိသွားလို့ပြန်လာတဲ့ခါမှာအေးဒီကလည်းစိတ်ကောင်းဆန္ဒကောင်းရှိဟိုသွားတဲ့ခါမှာလည်းဘယ်တည်းသံဃာမမေ့ပါဘူးဒါနဲ့ပဲအခုကောင်းမှုမပြန်ပြီးမျက်ချင်းစုပ်ပြီးပြုံးရရတယ်ဆိုတော့ဒိဋ္ဌိလည်းညံ့ညွန်တာပါကုန်ပါတော့သနာမျောတာရောမျောတယ်မမျောတယ်ဘုန်းကြီးရဲ့ရှင်းပြအိမ်မားမြဝင်သေးသလားလို့မေးရှင်းမဝင်ဘူးဗျဒိဋ္ဌိလည်းညံ့ညွန်ရမှတားနေတာပဲဒိဋ္ဌိလည်းညံ့ညွန်ရတကယ်ဆိုအိမ်များမှဘူးသေးလားသမန်းလုံးသမန်းလုံးသွားတဲ့ကအိမ်များမှဝင်မိသေးသလားနောက်မှပြန်ထွက်ရတယ်ကိုယ့်အိမ်မဟုတ်လို့လို့ဒီလိုများရှိသေးလားဘုသူလည်းညံ့ညွန်ထားတယ်ဘုသူကပို့လိုက်ပါလိမ့်အဲဒါအန္တရာယ်ကင်းပေးကင်းနဲ့ရောက်လာတယ်လို့ဟိုကျကျွားလုံးထုတ်မထုတ်ဘူးလားသဘောပါကြဒါဒီလိုဆရာတော်သမားကောင်းကမှဒကာရမတွေพอไม่ไปหรอกคือเลยชื่นเพียงอ๋อลาท้องมั้ยทีนี้มาๆทัวร์อย่างเนี่ยอตวาท้องมั้ยทีมาครับตบะจ้ะอลาท้องทัวร์ท้องဆိုเลยชื่นล้ํามาตนาแล้วไม่ป่าอยากดิฐิก็ครับดูတော့อลาท้องหุบป่าเหรอล่ะอตวาท้องครับเอ๊ะถ้าဖြင့်ดิเลยลุกจักไปล้ําทวายឧបัตตนาไม่ล่นแน่ล่นไหลเลยชื่นอลาท้องทัวร์ท้องก็ไม่ผิดတော့ป่าวล่นไหลเลยชื่นအလားကောင်းသွားကောင်းဖြစ်ပါအောင်မလားအဲ့ဒါကိုအပြစ်သင့်တာလဲသိပါစေတော့လို့ဆရာသမားကပြောလိုက်ပါတယ်မသွားရမလားပါဒတ်နေမှာကိုသွားတော့သွားပါရဲ့မိစ္ဆာဒိဋ္ဌိဆိုတဲ့သံဒီအတ္တရမဒောဝါဆိုတဲ့ဒိဋ္ဌိမိစ္ဆာဒိဋ္ဌိကအကန်းသွားသွားပြီးဒီကလားအကန်းရောက်ရောက်သွားမှာစိုးရင်လို့ဒီဒိဋ္ဌိပဲရှင်းပြပါတယ်သဘောကျပါတော့သွားလို့ဗာရောက်ရောက်မှဆေးရင်မလေးမှန်တော့မှန်လားအဲ့ဒါကြောင့်လမ်းမှာကလေးကအင်းသွားတဲ့ရုပ်နာရုပ်ဖြစ်စေနာမ်ဖြစ်စေအဖြစ်ပြက်ကလေးတွေသတိထားသွားလို့ရှင်ဖြင့်ဒိဋ္ဌိလည်းမပါပါဘူးတဏှာလည်းမပါပါဘူးရောက်တော့ရောက်သွားမှာပဲအဲ့တော့ဒါကတော့ဖြင့်အန္တရာယ်ကင်းပေးခြင်းနဲ့ရောက်တဘောကြဒီတိုင်းဒုံစာတိုင်းပြပြသလဲသွားလို့ပြပြသလဲရောက်တာတွေကဘေးပင်ပြီးရောက်တာပါပါဘာသေးုံဆိုတော့ရာဇတော်ဝါစောရတော်ဝါတဲ့ပါတဲ့အတ္တရမတော်ဝါဆိုတဲ့မသူတော်တရားတွေပို့လိုက်လို့ရောက်တဘောကြဘယ်တရားတွေပို့လိုက်ပါလဲဒါကကျွတ်တာကတော်တော်လူမသိဘူးနော်တော်တော်လူသိဖို့တကသက်လွယ်ပါမလားဒါတော့လေမှန်တော့သေးသေးချာချာမှန်ပါတယ်ဒိဋ္ဌိကနှစ်သားလေးနဲ့သမီးလေးတွေပျော်လှရောင်းမယ်နှစ်သားနဲ့သမီးဆိုပြီးဒိဋ္ဌိကတွန်းလိုက်တော့နှစ်သားနဲ့သမီးဆိုတာလေးဟာတခါလေးငှိုက်ငှရဆိုတဲ့ဥစ္စာဒိဋ္ဌိကမညွှန်လိုက်ဘူးလားအဲဒီချင်းဖြင့်ပြမတော်မယ်သွားမတော်မယ်ဆိုတော့ရတနာလောဘကခင်းလို့သွားပြစ်တာဘုရားသဘောကျဒါဖြင့်ဒိဋ္ဌိဒီသောငောင်းဖွဲ့ဖွဲ့ထားလို့တဏှာဒီသောရေးကမျောလိုက်လို့ပြန်လိုက်သွားလိုက်ဖြစ်နေရတယ်ဆိုတာသဘောကျဘာပဲသင်ပြီးရောက်ပါလိမ့်ဗျာအတ္တရမတော်ဝါမသူတော်ပဲမှဒီကောင်းဆိုခမည်းတော်ကညကြတော့ရွတ်လိုက်တာကို့အသင်နေတာမသိဘူးဆက်လိုက်တယ်ညကြတယ်ရှင်ဟဲ့ရသတော်ကညရွတ်အိတ်ဟာဘာလို့လဲရသတော်ကရွတ်တာအေးရမဟုတ်ကို့အသင်နေတာမသိဘူးတပည့်ကြရွတ်တော့မြဲကြဘူးအဲရွတ်ပေတကယ်တော့သူများအသင်နေတာလားကို့အသင်ဟောခက်ပါသေးရဲ့တဲ့ကြသဘောပါလားအမလေးတရားဓမ္မတွေဒီဆရာနဲ့သာမတွေ့ဘူးဆိုလို့ရှိရင်ဘေးတက်နေတာတောင်မှအန္တရာယ်ကင်းဘေးကင်းနဲ့ပြုံးပြီးတကလား
အဲအရောက်ကောင်းအတွေ့ကောင်းလို့ပဲအောက်မေ့ပါတော့မြားတယောက်တယောက်မြားသေဘူးပြီးပြောနေလိုက်သေးတယ်မပြောဘူးလားပြောပါဗျာအတော်ဆိုးနေပါလားကဲဒါဖြင့်ယခုတော့ဖြင့်ကိုယ့်ရင်ကိုယ်ရပြန်တဲ့အချိန်မှာဘယ်ဟာနဲ့ပြန်ရမယ်ဆိုတော့သာဖြစ်ပြည့်နဲ့ပဲပြန်ရမှာရမယ်ဖြစ်ပြည့်နဲ့လာကြမှာရမယ်ညမလို့ရှင်လမ်းဖေးတင်တာပဲသဘောကျလမ်းဖေးတင်တယ်ဆိုတော့ဟိုးတဲ့ဓမ္မတို့အမနုဿတော်ဟာဆိုတော့ဩအာလူမှုတ်တဲ့ပုဂ္ဂိုလ်ကညှင်းဆက်လိုက်တယ်၊မွေကပဲကြိုက်လိုက်တယ်၊သေးကပဲခြောက်လိုက်တယ်၊သရေဘက်ကပဲဖမ်းသားလိုက်တယ်ဆိုတာဒါကြောက်စရာမရှိပါဘူး။တခါသေးကူဗျ။တခါသေးကြောက်စရာရှိရင်ဒီဒိဋ္ဌိပင်ဒိဋ္ဌိပင်သင်တာကတော့တခါသေးလို့ပြီးပါရဲ့။အဲဒါဖြင့်တရားဓမ္မတို့ဟိုဘေးမကြောက်နဲ့ဒီဘေးကြောက်ပါလို့သတိပေးလိုက်တယ်။ရှင်းမလား။ခင်ဗျားတို့ကတော့ဖြင့်ဒီလောက်ထိအောင်ကြံလုံးတွေးလုံးကလည်းမသိကိုယ်တဏ္ဏဖြစ်တဲ့ပရမတ်တွေကလည်းမပေါ်လာတော့အဲအမေမိဘဂုံကျေးဇူးဆရာသမားကြီးဂုံကျေးဇူးနဲ့ဖြင့်ယနေ့ပြန်အန္တရာယ်ကင်းပေးခြင်းနဲ့ရောက်ခဲ့ပြန်ပြီ။နောက်ဖြင့်တော့မပြောတတ်ဘူး။ဒါတော့ကလေးတော့လာပါတယ်။ဒါတော့ကလေးတော့လာပါတယ်။ဒိဋ္ဌိကပေါ်လာရင်ဒိဋ္ဌိကချီလို့တဏ္ဏကပေါ်လိုက်တယ်ဆိုတော့ညာကတော့တကယ်ကျိုးမရောက်ပါဘူး။မရောက်ပါဘူး။မရောက်တော့ဘယ်နဲ့ဖြစ်နေကြုံဆိုတော့ခြေတလန်းတလန်းမှအမှန်တန်ကြောက်စရာကောင်းသွားခြေစလန်းကလာမှအမှန်တန်ကြောက်စရာကောင်းသွားတဲ့ဒိဋ္ဌိနဲ့နင်းတာကိုဗျအမှန်ပါဗျာသဘောကျငါတတ်ရှိရောက်လူပြီငါသမီးရှိရောက်လူပြီငါအိမ်ရှိရောက်လူပြီဘာနဲ့နင်းတယ်ဒိဋ္ဌိနဲ့ခြေစလန်းကလာမှဒိဋ္ဌိနဲ့နင်းတဏှာနဲ့အမောပန်းခံသွားပေါ့ဗျတဏှာကတွန်းသမားကိုဗျအဲငါအိမ်နဲ့နှိလာပြီငါအိမ်နဲ့နှိလာပြီနဲ့ဒိဋ္ဌိကမပြောဘူးလားပြောပါဗျာသဘောပါဗလားအမလေးဒကာဓမ္မရေဒီတဲ့ကဝိပဿနာဉာဏ်များကင်းစိတ်ပြီးနေဥမယ်ဆိုရင်ဖြင့်ဒကာကျော်မျောပေါ့မြုပ်ပေါ့မဆုံနိုင်ဘူးလားဆုံပါဗျာဒကာကျော်ဒီဥစ္စာဒကာသစ်တို့ထိုးထိုးထွင်းထွင်းပြောတယ်လို့မယူနဲ့ခင်ဗျားတို့ကထိုးထိုးထွင်းထွင်းဖြစ်နေလို့ပေါ်တယ်လို့အောင်းမေးပါပါဗျာအာဘုန်းကြီးကထိုးထိုးထွန်းထွန်းပြောတာလို့တခါကျော်ဒီလိုယူမလားကိုကမသိလို့ထိုးထိုးထွန်းထွန်းဖြစ်နေတာပေါ်ပြောနေတာလားအကဲခါသဘောကျပြီနော်ခိုင်းတာဖြင့်ဒိဋ္ဌိအရေးကြီးကြောင်းတဏှာအရေးကြီးကြောင်းဖြင့်သိပေါ်ဗျာဒါကြောင့်တရားဓမ္မတွေမနေ့ကတရားစပြီးရှင်းဆက်ကြရအောင်နော်မဲ့ကြတာဘယ်လိုလုံးနရသူကြီးတော့တားပါရဲ့မှန်ပါဗျာနရသူကြီးတော့မတားဘူးကြည်မှန်ပါဗျာငါလူငါနရသူကြီးရောက်မှာအမသေးချာရောက်တယ်တရားဓမ္မတို့နရသူကြီးကြတဲ့ဒိဋ္ဌိကတားကမတားဘူးမှန်ပါဗျာကောင်းပြီဒါလည်းခொနဲ့ငါပြောခဲ့လို့သိတဲ့တွေ့ဒါဖြင့်တရားဓမ္မတို့မတ်ဖို့အလုပ်ကိုတကယ်တမ်းအရယူပါတော့မယ်လို့စိတ်ထားပြင်းပြကြလို့ရှင်းမတ်ဖို့နောက်ထားမှန်ပါဗျာဒိဋ္ဌိရှေ့ထားမှန်ပါဗျာဒိဋ္ဌိဖြုံးမှုကိုသိထားရမယ်ဆိုတာကောင်းကောင်းသဘောကျ။ဩော်ဒါဖြင့်တို့သည်တင့်နေနေမလွဲဖို့အရေးဟာတို့အရေးပါလားဆိုတာတကယ်ကျော်မှတ်ပြီ။တင့်နေနေမလွဲဖို့အရေးဟာဒိဋ္ဌိဖြုံးမှုတင့်တာပါ။ဝိပဿနာရှုမှုအဲဒိဋ္ဌိပြုတ်ပြီးမှရှုစမ်းပါ။အခုရှင်ယမကဘာဖြစ်သလဲလို့အမေထုတ်ဖို့လိုလား။ရှင်မကဒိဋ္ဌိမဖြုတ်ဖဲနဲ့ဝိပဿနာအလုပ်တွေလုပ်နေတာနဲ့တကယ်ကျေသတ္တရဥစ္စေတဒိဋ္ဌိပဲပြေးသွားမှန်ပါဗျာဒိဋ္ဌိမဖြုတ်ဖဲသူအနိစ္စဒုက္ခအနတ္တတွေလုပ်နေတယ်မှန်ပါဗျာလုပ်နေတဲ့သူဒီဥစ္စေတဒိဋ္ဌိပဲပြေးရှာမှန်ပါဗျာအင်းဝိပဿနာမလုပ်လို့လားဒိဋ္ဌိမဖြုတ်လို့လားဒါဖြင့်ဒိဋ္ဌိမဖြုတ်ဖဲနဲ့ဝိပဿနာလုပ်ခဲ့သောတရားဓမ္မတွေရှင်းတော့လွယ်လို့မှတ်ပြီတော့မှန်ပါဗျာရှင်းမလားရှိဘယ်သူထားကြမလဲဒိဋ္ဌိဖြုတ်ရှေ့ထားပါအဲဥပဒနာလုံးနောက်ထားပါခိုင်းဒါဘယ်ကလာပါလိမ့်မလဲလို့မေးတဲ့အခါကြတော့မှအင်္ဂုတ္တပါဠိတော်မှာသွားကြည့်တော့ညာတပရိညာတိရဏပရိညာဘာဟာနပရိညာလို့ပရိညာသုံးပါးမရှိဘူးလားညာတပရိညာဆိုတဲ့ဥစ္စာဒိဋ္ဌိရှိတာကိုဒိဋ္ဌိဖြုတ်ဒိဋ္ဌိမကအောင်မကအောင်လုံကြီးကိုသိမှုကတင့်တယ်ပါသတိရသိပြီးပြုတ်ရပါပြီးတော့မှ꽈ပြီးပြုတ်ရပါပြီးတော့မှအစရောက်ပယ်ပယ်နှံအောင်ဖြုတ်ရပါပြီ
ဒါဖြင့်ဒကာဓမ္မတို့သိလဲသိအောင်လုပ်ပြီးမှသာလင်ပွားလို့ကောင်းပါဘုရား။အဲအနိစ္စဒုက္ခအရင်ပွားလို့တော်ပါမလား။တော်ပါဘုရား။ဘာရင်လောက်ရမလဲ။သိလို့ဘုရား။ဒိဋ္ဌိဖြုံမှုကိုသိဖို့အလုကရှေ့ထားပါဆိုတာကိုပရိညာသုံးပါးအင်္ဂုတ္တပါဠိတော်ဟောသဖြင့်လဲဒကာကျွဲတို့ဒကာသစ်တို့သိကြပါလား။သိကြပါဘုရား။ဩတော်တော်အရေးကြီးပါလားဆိုတာဒါဖြင့်သမင်းညာနဲ့ဥပုသောင်းဒီပရိစ္ဆေတွေပြိနေစာနေစာဘယ်နှပတ်ရဒုက္ခဒုက္ခဘယ်နှပတ်ရလဲဘာမှမဟုတ်ဘူးလို့သာဆုံးမြတ်ရချပြီနော်ဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးဆိုတော့အာသူများတော့တော်ပါသေးတယ်ဆိုတော့ဆိုရမှာပဲအဲဒီဥစ္စာဒီကားလို့ရှင်သူများတဲ့တော်ပင်တော်ညာတော့လေလူရင်းတော့မဆိုင်သေးဘူးလို့တော့ပြောရမှာခိုင်းတာဖြင့်ပြောကြပါစို့တရားဓမ္မတွေနော်ဒိဋ္ဌိဖြုတ်တာလေဒကာရမတို့တမင်ကြဖြုတ်ဆိုတော့ယုတ်နဲ့နံကွဲဖြုတ်တယ်လို့ဆိုကြအဲယုတ်နဲ့နံကွဲုံနဲ့ဒိဋ္ဌိဝိတုဒ္ဓိကအစ်မဖြစ်နိုင်ဘူးပဋိစ္စသမုပ္ပါကိုဖြစ်စဉ်ကိုတိမှဒကာကျော်တဲ့ဒကာတစ်တို့နေရပြမယ်ဒါကြောင့်မနေ့ကလည်းနေကုန်ဖြုတ်ကြအောင်ဆိုဒကာရမတို့အဲ့ဒါကမှရှစ်တဲ့အောင်နော်ဘုန်းကြီးပြောတဲ့အတိုင်းကြားကြရဲ့နာရဲမှာကြားတဲ့နာမခန္ဓာ၄ပါးမပေါ်ဘူးလေ။ငင်းကြားတဲ့နာမခန္ဓာ၄ပါးဘယ်ပေါ်ပါလိမ့်။အဲဒါဖြင့်ဒီအတန်ကြောင့်ကြားတဲ့နာမခန္ဓာ၄ပါးပေါ်ပြီ။အဲငါကြားသူကြားလာနန္တရားပေါ်လာလား။ဟောကြားတဲ့စိတ်တို့ကြားတဲ့ဝေဒနာကြားတာခံစားတဲ့ဝေဒနာကြားတာမှတ်တဲ့သင်ညာကြားတာစိတ်ဆိုတဲ့စေဒနာဆိုတဲ့နာမခန္ဓာ၄ပါးပေါ်လာပါ။ဩဒကာဓမ္မတို့အတန်လေးကနာရီဟုသောကြာယုတ်ထိခဲ့လိုက်တာအတန်ယုတ်ကနေပြီးယုတ်နှစ်ခုထိခဲ့လိုက်တာနံလေးခုပေါ်လာတယ်ဆိုတာသဘောကျပါဘုရားယုတ်နှစ်ခုထိခဲ့တဲ့နဲ့နံလေးခုပေါ်လာပါဘုရားယုတ်နှစ်ခုထိခဲ့တဲ့နဲ့နံလေးခုဆိုတာနာမခန္ဓာ၄ပါးရှင်းပြီနော်ဩအတန်ယုတ်ပဲနားထဲမှာရှိတဲ့ကျွတ်ယူပခန္ဓာဆိုတဲ့အင်းကြာယုတ်ပဲပေါ့ဗျာကြားရတဲ့သောတ္တဒသကကလာဆိုတဲ့ရှိတယ်ကလတ်တွေပြောနေရှုပ်နေမှာစိုးလို့ကြာရုပ်ပဲပတ်လိုက်ပါတော့အဲ့တော့ထိကြိုက်တဲ့ယုံနဲ့အထိကံယုံနဲ့ရိုက်တဲ့ယုံနဲ့အခံယုံနဲ့နှစ်ခုထိကြိုက်တဲ့အခါနာမခန္ဓာ၄ပါးပေါ့ရိုက်တဲ့ယုံကအတန်ပေါ့ဗျာအခံယုံကနားထဲမှာရှိတဲ့ကြာရုပ်ပေါ့ဗျာဒီနှစ်ခုထိကြိုက်လိုက်တဲ့အခါဘာပေါ်တဲ့အင်းဒါကြားတာကြားပြီဒကာဓမ္မတို့ကြားတာပဲရှိတယ်ကောင်းဆိုးမရွေးနိုင်ပါဘူးဘုရားတရားသံဃာလို့ဘုရားသံတရားသံသံဃာသံလို့လည်းမရွေးနိုင်ပါဘူးဩကြားရတာလေငါလားသူလားယောက်ျားလားမိန်းမလားလို့မေးကြဘယ်နဲ့ဖြေကြပါဘူးဘူးပါလေနမကန္နာလေးပါဗျာနန္တရားလေးပေါ့ဗျာဒီလိုဆိုတော့အဲငါကြားသူကြားပြုတ်သွားအဲအတ္တရတိပြုတ်သက္ကာရီပြုတ်သွားပြီ။သဘောကျ။အဲ့တော့ဘုန်းကြီးရက္ခာရက္ခာဓမ္မတွေကိုဩနဲ့အတ္တရိထိတာပြုတ်တယ်။သတ္တရာဥစေတကကြံနေသေးတယ်လို့တခါပြောပြန်။သတ္တရာဥစေတကကြံနေပြီပြန်တော့ဒီကြားရတဲ့တရားလေးကိုရက္ခာဓမ္မတို့သောတဝိညာဏအိဋ္ဌံဆိုတဲ့တဲ့နောက်ကနေမဂ္ဂင်၅ပါးနဲ့ခင်ဗျားတို့ကဟောဒီနောက်ပြတာမဂ္ဂင်၅ပါးနဲ့ဟောဒီကြားတဲ့နာမခန္ဓာ၄ပါးတစ်ပါးပါးကိုဝိညာဉ်ချက်ဝိညာဉ်ရှုစိတ်ချက်စိတ်ရှုပေါ့ဗျာ။ရှုလိုက်သမှဆိုတော့အင်းကြားရတဲ့ဓမ္မလေးကအင်းပေါ်လာတာလည်းမသိလိုက်ဘူးသိလိုက်နော်ပြက်သွားတာရောသိလိုက်တဲ့အခါကျတော့ပေါ်လာလည်းသိတာကလည်းမနေ့ကပြောတဲ့တိုင်းတဲ့ဓမ္မတို့အတ္တဒိဋ္ဌိနဲ့ဥစ္စေဒိဋ္ဌိလွတ်တယ်ဘာကြအင်းပြက်တာသိလိုက်ပြန်တော့လေငါမဟုတ်လို့ပြက်တယ်ဆိုတော့အတ္တဒိဋ္ဌိလည်းမပြုတ်လားအင်းခိုင်နေပြဲတဲ့ယူတဲ့သတ္တရဒိဋ္ဌိကိုဒါဖြင့်ဒါမနေ့ကအချက်ပါပဲတကကြီး။ဟောအတိုင်းဖြစ်ပြမြင်ဒိဋ္ဌိ3ပါးပြုတ်။ဖြစ်ပြမြင်ဒိဋ္ဌိက60နဲ့နှစ်ရှိ။ဒီ3ပါးပြုတ်သွားလို့ရှင်ကျန်တဲ့60နဲ့ဒကာဓမ္မ59ဟာကအလိုလိုပြုတ်။သူပြုတ်ဖို့ပဲရည်ကြီး။ရှင်းမလား။ဒါကြောင့်ဒွါသတိဒိဋ္ဌိရောဥပ္ပိစ္ဆမာနသက္ကာဒိဋ္ဌိပမုခေနဝဥပ္ပိစ္ဆံတိလို့ဒကာဆရာများကရေး60ပါးกว่าတဲ့ဒီကလာတာပါกว่าအခုပြောတဲ့ဒိဋ္ဌိကလာတာပါกว่าသက္ကာဒိဋ္ဌိကလာတာပါกว่าဆိုတော့
ဘုန်းကြီးကလည်းအရင်ဖြုတ်ပေးလိုက်တဲ့ခါကျတော့ဒကာရမလေးတဲ့ဩကြားရတဲ့နိုင်လေးပဲနိုင်လေးပဲဖြစ်ပြီးပြက်တာပဲလို့နောက်ကမက်ကင်နဲ့ရှုပေးရှုပေးတော့ဒကာရမလေးရှုလိုက်တဲ့ခါကျတော့အင်းကြားရတဲ့နိုင်လေးလည်းဟိုလည်းသိလိုက်မသိလိုက်ဘူးဘာလို့ပြက်တာလဲဆိုဟိုကြားနိုင်လေးပြက်တယ်မဆုံနိုင်ဘူးလားကြားတာဘာလို့ကြားတာကြားနိုင်လေးဖြစ်ပြီးကြားတာပဲဒါဖြင့်အဖြစ်လည်းသိလိုက်အပြည့်လည်းသိလိုက်ဖြင့်သက်กายရောတတ္တရာရောဥစ္စေဓာရောဖြစ်ဖြစ်ရှုနိုင်တဲ့ပုဂ္ဂိုလ်မှာတဲ့ဒကာဓမ္မတို့အသိနဲ့သိတာမဟုတ်ဘူးအခုပြောတာကအပွားနဲ့သိတာမှန်ပါဗျာဘယ်နဲ့ကြားကြားချင်းကြားနာလေးပေါ်တယ်ဆိုတာကတော့ဖြင်းတဲ့အသိနဲ့ဖြုတ်တယ်မှန်ပါဗျာအခုကတော့ဖြစ်ဖြစ်ရှုလိုက်တဲ့အတွက်အပွားနဲ့ဖြုတ်လိုက်တာမှန်ပါဗျာသဘောကျခိုင်းတာတဲ့နေရာကြပါပြီဒကာဓမ္မတို့သက်กายရီဖြုတ်ပြီးတရားနာတဲ့ကြားစိတ်ကလေးပေါ်ပြီးတရားဟာတဲသဘောကြတယ်ကိုနောက်ကလာကြံလားလာမလာဘူးလားဟင်တရားနာဒီသဘောကြတယ်ဆိုတဲ့သဘောလေးရလဲဒကာဓမ္မတို့ညာနဲ့ပဲဟောဒီကုသိုလ်သောမနသနဲ့ပဲသဘောကြကြကုသိုလ်စိတ်နဲ့ပဲသဘောကြကြကြားကျင်နာနဲ့ကြပါတဲ့ဒကာဓမ္မတို့ကြရတဲ့တရားမချုပ်ဖဲနဲ့ဖြင့်သဘောကြရတဲ့ဝင်းထဲမှာဟရရောက်သူပေါ်ရမယ်ကုသိုလ်သောကုသိုလ်သောမနတာတော့မဖြစ်နိုင်ဘူးဖြစ်နိုင်မှာတို့ကဲတော့မဖြစ်နိုင်တာကြည့်တဲ့ခါကျတော့ဩကြရတဲ့စိတ်ဒီအင်းကုသိုလ်ဖြစ်အောင်မဲ့သူကျေးဇူးပြုအင်းရှိတော့ကျေးဇူးပြုတာလားမရှိမှကျေးဇူးပြုတာလားစဉ်းစားကမရှိမှကျေးဇူးပြုတဲ့ခါကျတော့ဩဒီဥစ္စာဒီကားလည်းဆင်ဖြင့်မရှိမှကျေးဇူးပြုတယ်ဆိုတာကိုသိလိုက်တဲ့ဖြင့်မရှိမှဒီကကုသိုလ်စိတ်ပေါ်တာကိုမရှိမှကုသိုလ်စိတ်ပေါ်တယ်ဆိုဖြင့်သူဤမရှိမှုကိုလည်းကျွတ်တော့ကသိရှိမှုကိုအဲရှိမှုရှိတုန်းကဒါမပေါ်ဘူးကုသိုလ်စိတ်မပေါ်ဘူးကြာစိတ်ကလေးရှိနေတော့ကုသိုလ်စိတ်မပေါ်ဘူးကြာစိတ်ကလေးလည်းမရှိဘူးတဲ့ကုသိုလ်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကျတော့ကုသိုလ်ပေါ်လာအော်မရှိဘဲနဲ့ပေါ်လာတာဆိုတာသဘောကျဒါဖြင့်မရှိတာကအိစာပေါ်လာတာကသင်္ခါရရှင်းမလားဒါဒီနေ့တို့ပေးတာမရှိတာကအိစာမရှိလို့နောက်ထပ်အစားထိုးပြီးပေါ်လာတာကဟောအိစာဝရသင်္ခါရပေါ်ပါဘူးသဘောကျဘာပေါ်လာပါအိစာဝတသင်္ခါရဝတဧကံဒိနရှင်ရားဖြင့်အိစာအမြဲမရှိသင်္ခါရသင်္ခါရတရားတည်းအိစာအမြဲမရှိလို့ဟောမှထားဘူးလားဟောအနိစ္စနောက်ကဘာလိုက်တာသင်္ခါရလိုက်တာလေဆိုတာသဘောကျဒါဖြင့်မရှိဘဲနဲ့ပေါ်တာပေါ့မရှိမှပေါ်တယ်အဲမရှိမှဒီအဲကုသိုလ်စိတ်ကလေးပေါ်လာတယ်ဆိုတော့ဆိုတာသဘောကျအဲမရှိမှပေါ်လာတော့အဲဒီတရားလေးဒီကားလေးဆိုလို့ရှိရင်ဖြင့်အရင်စိတ်ချုပ်တယ်နောက်စိတ်ဖြစ်တယ်လို့မသိဘူးလားအဲအရင်စိတ်ချုပ်တာသိလိုက်ကြတဲ့ကိုကဒဂရမတို့သတ္တရာဒိဋ္ဌိကပြုတ်ပြီနောက်စိတ်ပေါ်တာဒီအရင်စိတ်ကချုပ်ပြီးနောက်စိတ်ပေါ်တာသိလိုက်တဲ့ဖြင့်အင်းပြတ်သွားတယ်ဆိုတော့ယူသေးမရှိပါဘူးနောက်စိတ်ပေါ်တာထင်ရှားမထင်ရှားဘူးလားမထင်ပါဘူးသို့သော်ထင်ရှားတာထောက်လိုက်ပြန်တော့လေဒဂရမတို့အကြောင်းကျုပ်ဆက်နေတာမြင်ပြန်တော့လေအင်းဒဂရမတို့ဥစ္စေရတ္တိရှင်းမှာမရှိပါဘူးသဘောကျကောင်းပြီဒါဖြင့်သတ္တရာဥစေရစင်ပြီးသွားတယ်ဆိုတာကဒီတစ်ခုချုပ်ရတစ်ခုဖြစ်တာကိုမြင်ရမယ်။မှန်ပါဗျာ။အဲ့ဒါနောက်ကနေညာလေးနဲ့ကြည့်တော့ဟောယင်တရားကချုပ်သွားပြီ။နောက်တရားကပေါ်လာပြန်ပြီ။မှန်ပါဗျာ။ယင်တရားကချုပ်သွားပါဗျာ။နောက်တရားကပေါ်လာပါဗျာ။အင်းဒါပြန်သဗ္ဗေသင်္ခါရအနိစ္စ။မှန်ပါဗျာ။ဒီလိုပဲ။မှန်ပါဗျာ။ဒီတရားသဗ္ဗေသင်္ခါရဒီတရားကအနိစ္စဒီတရားကသင်္ခါရ။သဘောကျ။ချုပ်သွားတာကအင်းပေါ်လာတာကငါခင်ဗျားတို့သန္တာအိစ္ဆသင်္ခါရလဲ့နေမှာပါဘုရားအိစ္ဆသင်္ခါရလဲ့နေတာဟုတ်စိတ်တည်တမ်းပြီးပေါ်တော့အိစ္ဆသင်္ခါရအိစ္ဆသင်္ခါရဒီတိုင်းလဲ့မနေဘူးနည်းနည်းလုံးဒီတိုင်းမှမနေဘူးလားဟောဒါဖြင့်ဒကာရမတို့30ပုံထဲမှာဗာရီများလဲ့နေကြပါလိမ့်မလို့မေးတဲ့ခါကျတော့မှအိစ္ဆနဲ့သင်္ခါရလဲ့နေဘုရား30ပုံဗာရီလဲ့နေပါတကယ်ကြညာဖြန့်လိုက်ပြီနော်30ဘုံမှာတပည့်ရတို့ဘယ်လိုများသိခဲ့ရပါလိမ့်မတော့လို့မမေးပါနဲ့တော့အနိစ္စနဲ့သင်္ခါရလှည့်နေခဲ့တာ
သုံးကြဘုံပဲလုံးနေခဲ့ရနိစ္စနဲ့သင်္ခါရလက်ပြီးဒီကရနေတာပဲဆိုတော့ဒါဖြင့်ဒီနေ့တော့လဲရှင်မိုင်းနေပြီးတော့တောက်တူတောင်းသားမှာနောက်တစ်နေ့ပါသားမှာတော့မေးပြန်တော့လဲအဲရှင်မိုင်းနေပြီးတော့ပဲဆိုတော့အင်းဒီတောက်တူတောင်းသားလို့ပါအင်းပဲမန်းနာကလည်းလွန်လို့ဟင်းကလည်းပြောင်းလို့မရကိုယ်ကျိုးသေးကဒါပဲဆိုတော့ဒီလုတ်ပြန်လုတ်ပဲမလုတ်ချင်ပါဘူးဒီစားပြန်စားပဲမစားချင်ပါဘူးဆိုတာခင်ဗျားတို့လာဖို့သိတဲ့မသိဘူးလားအခုအနိစ္စနဲ့သင်္ခါရကိုတသမယာလုံးဟာဖြင့်အနိစ္စရောက်လိုက်သင်္ခါရပေါ်လိုက်၎င်းသင်္ခါရကအနိစ္စဖြစ်သွားပြန်တော့နောက်သင်္ခါရကပေါ်လာဘူးဒါဖြင့်အနိစ္စပြီးတော့ပါလာအင်းသင်္ခါရကအနိစ္စဖြစ်သွားပြန်တော့နောက်တကယ်လားသင်္ခါရတစ်ခုဆက်မလာဘူးဒါဖြင့်ဒဂရမတို့အိဋ္ဌဝတ္တသင်္ခါရရည်ဆက်သဘောကြအိဋ္ဌကလည်းအိဋ္ဌပဲသင်္ခါရကလည်းနောက်တိုးပဲအိဋ္ဌကပြတ်တာသင်္ခါရကစားထူတာအိဋ္ဌကသင်္ခါရကဒါဖြင့်ဒဂရမတို့တဏ္ဍမပြဲလိုက်စားထူလိုက်အဲဒီစားထူတာလေးပြက်ပြန်တော့နောက်ထပ်စားထူဒါဖြင့်ကျွတ်တို့မှာခင်ဗျားတို့ပြောနေတဲ့ပုံတိုင်းမှာသမင်မွေးကြာစားရင်ပဲဆိုတော့ဒီသမင်မွေးကျင်လို့တော်ပါ။တော်ပါဗျာ။ဒါဖြစ်လို့တော့သမင်မွေးကြာစားရင်ဖြစ်နေလို့လို့ရာကျွေးဆိုလိုက်ပလား။ဒီမှာလည်းကာရမတော့ဒီကန္နာပေါ်ရင်အနိစ္စရောက်ရင်ဒီကန္နာသင်္ခါရပေါ်ရင်အနိစ္စရပေါ်ရင်အဲ့ဒါကြောင့်ဩမင်းတို့ပြင်းကြပါတော့မုန်းကြပါတော့ညှင်းဝေးကြပါတော့ကွာဆိုတော့ဘုရားသာကြည့်ဟောပါပါဘုရားတပည့်ကြပြင်းကြမုန်းကြမင်းတို့ခန္ဓာကိုယ်ကပြင်သင်္ခါရနဲ့အိစ္ဆာလှည့်ပြီးဒီကလာနေတော့ဘယ်မှာသာလဲသင်္ခါရကလည်းပေါ်လာလိုက်တောရကြသူကအိစ္ဆာပဲကူးလိုက်ပေါ်လာတာသင်္ခါရပြက်သွားတာအဲနောက်တစ်ခါစားထုတ်ပေါ်လာပြန်အဲသင်္ခါရပေါ်လာပြန်ပြီအဲပြက်သွားပြန်ပြီအဲပြက်သွားလို့စားထုတ်ပြန်ပြီအဲပြက်သွားပြန်ပြီတကယ်ကျေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေသတ္တဝါတွေများပါတယ်တပည့်ကြအဲဒါဖြင့်ဒီလိုဆိုတော့သက္ကာရိတိကလည်းပြုတ်သွားပြုတ်တယ်ဘုရားအဲသတ္တရာကလည်းပြုတ်အဲအိဋ္ဌာရောက်သွားတာမြင်လိုက်တော့သတ္တရာကပြုတ်ပြီအစထုတာမြင်လိုက်တဲ့အခါကျလို့ရှိရင်ဘုရားဥစ္စေတာကအဲဒီလိုသင်္ခါရနဲ့အိဋ္ဌာသင်္ခါရနဲ့အိဋ္ဌာတွေကိုခန္ဓာကိုယ်ထဲမှာညာထဲမှာကြည့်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 ပြီးရှုနေပြီးဆုမပါဩဒီခန္ဓာလောက်ပါဒီလောက်ပါလားငင်္ဂရနဲ့အိဋ္ဌလဲနေတာပါလားဘာတွေလဲနေပါလဲအဲ့ဒီလိုလဲနေတာတွေဒီကျွတ်ဥပဒနာယောဂီပုဂ္ဂိုလ်မှာမြင်နေရမြင်လိုက်တဲ့အခါကျတော့ဩသင်္ခါရနဲ့အိဋ္ဌသာရှိတယ်ဆိုတော့ငါလဲပြုတ်ခိုင်တာလဲပြုတ်ပြတ်တာလဲပြုတ်အကုန်ဒိဋ္ဌိပြုတ်ပြီးရှုတယ်ရှုပါပဲသဘောကြ။ဒါရင်ဖြစ်ပြပဲလို့ပြန်ပြီးဒီကလာမရလား။ဟုတ်ပါဘူး။အင်းရှင်းသွားပြီရှင်းသွားပြီဒကာရမတို့အလွန်ဖို့တန်သွားပြီဆိုတာဖြင့်ညာထဲမှာသက်ရောက်ကြလား။ဟုတ်ပါဘူး။ကောင်းပြီဒါနဲ့ခொနဲ့ကမနေ့ကပြောတယ်ယမကကဝေဖောက်လာ။ဒိဋ္ဌိမပြုတ်ပဲနဲ့ခொနဲ့ကပြောခဲ့တဲ့သက္ကာရိတိသတ္တရာရိတိဥစ္စေရာရိတိတွေသူကနားမလဲပဲနဲ့ဖြစ်ပြတယ်ရှု။တောင်းထင်ပြီပါတောင်းထင်ပြီ။ဖြစ်တဲ့ဒီရှေ့ပိုင်းကရင်ဖြစ်တဲ့ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်သူကနောက်ကနေညာနဲ့ရှုရှုတော့အဲဒီတိုင်းမှရှုပြီးဒီကရံနေတော့တနေ့တနေ့ဘုရားခင်ကိုရမကြီးရှိသွားပြီးတရားနာလိုက်တဲ့အခါကျတော့အဲသူစိတ်ထဲမှာဝေဖောက်ပြီးဒီကရံလာခဲ့ဘယ်လိုဝေဖောက်ပြီးဒီကရံလာခဲ့တော့ဆိုတော့ဩနိဗ္ဗာန်ရဟန္တာများသိတဲ့အခါကျလို့ရှင်ဘာမှမဖြစ်တာနိဗ္ဗာန်ပဲဘာကြ?နိဗ္ဗာန်ဆိုတာဘာမှမရှိတာနိဗ္ဗာန်ပဲလို့ယူပလိုက်ပါပြီ။ဘတ်တော်သေးလို့ရှိရင်ယန္တသေးလို့ရှိရင်ဘာမှမဖြစ်တော့ဘူးဆိုတော့ဗာဒိဋ္ဌိယူသွားလိုက်။ဥစ္စေရာဒိဋ္ဌိမယူလား?အင်းဒီဥစ္စေရာဒိဋ္ဌိယူကြီးကသူကသူ့ယူကိုသူကဒကာရမတို့ညုံထားတာမဟုတ်ဘူး။လူပုံလည်းထုတ်ထုတ်ပြောတယ်ဒီလိုဘယ်ရောတော့မူတာသိပါလေတဲ့နိဗ္ဗာန်ဆိုတာနိဗ္ဗာန်ဆိုတာသိပါလေတဲ့ရဟန္တာများသိတော့နိဗ္ဗာန်ရောက်တာပဲဘာမှမဖြစ်တာဆိုတာ
တပည့်ဘာမှမဖြစ်တာနိဗ္ဗာန်ဆိုတာပါပဲဒါကြောင့်ယန္တာသိလို့ချင်းတတဘဂဝတာဓမ္မသာနာပိယတခိဏတော်ဘိက္ခုကာယတဗေဒဥစ္စေစတိဝိနတတိနာဟောတိပရမရဏဓာတုပါဠိတော်ယန္တာသိရင်ပြတ်တာပဲဘာမှမဖြစ်တော့ဘူးတရားနေပဲသူကဝါရဖြန့်ဘောရပြန်လာရန်တာတွေလည်းဘေးကရှိပြီးဒီကံနဲ့ဟေးယမကမင်းဖရာတဲ့ဒီလိုမဟုတ်ပါဘူးကွာမဲ့ဒီယူကြီးကိုပြန်မယူပါနဲ့ဖရာလည်းမစွတ်စွဲပါနဲ့မင်းဖရာဒီလိုဟောတယ်ဆိုတော့ဖရာကိုကဒိဋ္ဌိဖြစ်နေတယ်ကွာဥစ္စေတာဒိဋ္ဌိဖြစ်နေတယ်မင်းဒီလိုယူတဲ့အကျင့်အမှုရာမင်းစွဲဟာချုပ်ပါကွာဆိုတော့ဟောမောချုပ်နိုင်ဘူးရန်တာတည်ရင်ပြတ်သွားတယ်ဘာမှမဖြစ်တော့ဘူးဆိုတော့သူနိဗ္ဗာန်ကိုသဘောကျတယ်နိဗ္ဗာန်ကြာရောက်တယ်မရောက်တော့မရောက်တဲ့ပြန်သူဘယ်လေးဒီပဲသက်ဝင်ဥစ္စေဓာတ်လေးဒီပဲသက်ဝင်သွားတော့ဘုရားလည်းဘုရားဟောတာလည်းသူသိပါတယ်ဆိုတော့ဘုရားကဥစ္စေဓာတ်လေးထိဟောလိုက်တဲ့အိမရောက်မရောက်ဘူးလားအဲ့ဒီကလေးရောက်ပြီးဒီကလာသွားတဲ့အတွက်ဒီကဓမ္မလူဒီယန်းကိုဘေးကယန်းနေကပြောကြပြောကြတဲ့အခါကျလို့ရှိရင်ယမကယန်းကနားကိုမထောင်သူ့อยู่သူမစွန့်တော့ဘူးဘာอยู่ပါလိမ့်ဥစ္စေရဒိဋ္ဌိอยู่မစွန့်တော့ဘူးတရားဓမ္မလူမစွန့်နိုင်နဲ့အာရုံရန်တွေကကွာတဲ့တို့ပြောလို့တော့မရဘူးရှင်သာရိပုတ္တရာရှိသွားအကြောင်းကြမှာတော်တော့မယ်ရှင်သာရိပုတ္တရာလက်ရရငုပြန်တရားရှိသူကြီးကတရားမှန်းနေဒီရှိသူကြီးနဲ့တက်ရမှာအဲ့ဒီရင်ရှင်သာရိပုတ္တရာရှိသွားပြီးခေါင်းကပြောမရတဲ့ရန်တွေကသူ့အသာချိတ်ထားပြီးကာလသွားပြီးပြောကြရှင်သာရိပုတ္တရာယမကဆိုတဲ့ရဟန်းပြန်ဥစ္စေရာတိတိယူယူနေပြီသူယူတဲ့ယူပါသူတင်ယူရင်ကိစ္စမရှိဘူးဘုရားကြီးကဟောတယ်ဆိုတော့ဘုရားလည်းဥစ္စေရာဖြစ်နေပြန်တယ်အဲ့ဒါကြောင့်အရှင်ဘုရားကြီးကိုကြည့်နေလို့မဖြစ်ဘူးကဲပါအောင်ယူပါအောင်ဆိုတော့အေးဒါပြန်ကွာငါကဲပါယူမယ်ဆိုတော့ဆက်ချက်ချင်းတောင်းအောင်ခင်ဗျာဒါကဓမ္မဒိဋ္ဌိယူဒိဋ္ဌိကိုပယ်ဖို့ရချက်ချင်းတောင်းအောင်ခင်ဗျာဘယ်နဲ့ရောရှင်သာရိပုတ္တရာဒိဋ္ဌိอยู่ကိုချက်ချင်းတောင်းအောင်ခံပါလိမ့်မလဲလို့မေးဖို့မလိုဘူးလားဟုတ်ပါဘူးခင်ဗျာအဲဒီကဓမ္မတို့အမိဖာများဒီကားလို့ဆိုလို့ရှိရင်သားတို့ဤဝေဒနာကရောက်ပြီးဒီကလာနေတာသားသမီးများဤရှင်းနေတာမြင်လို့ရှိရင်ဖြင့်ဘယ်နည်းနဲ့မဆိုဘူးမကယ်ခြင်းမယူခြင်းနဲ့စိတ်တော့မိဘထုံးစံပေါ်မယ်မဟုတ်ပါဘူးဟုတ်ပါဘူးခင်ဗျာပေါ်ရမှာမဟုတ်လားဟုတ်ပါဘူးဒီမှာလည်းခင်ဗျားတို့ဒိဋ္ဌိอยู่อยู่နေတဲ့ပုဂ္ဂိုလ်တွေကိုတဲ့အကုန်ကယ်ခြင်းမရဟုတ်ပါဘူးသွားတော့မယ်နဲ့မို့လို့ရှင်သူပါပဲလူလူပါပဲတန်းနေနေဒိဋ္ဌိကရှိနေတဲ့အတွက်သူဟာနိဗ္ဗာန်တော့မရောက်နိုင်တော့ရောက်ပါ့မလဲရောက်ပါ့မလဲအဲ့ဒါလေတော့ရှိတာတကယ်တည်းဒိဋ္ဌိဟာအရင်ထားပြီးတစ်ဖြစ်သွားမယ်ဆိုတာပေါ်သေးဘူးဟုတ်ပါဘူးဗျာတကယ်ကျေနပ်ကြတော့ပြေဒါနဲ့ရှင်သာရိပုတ္တရာထားပြီးဒီကလာလိုက်လာလိုက်လာညာကျန်တော့ချိန်ကြတာဟေးယမကမင်းယူတယ်ယူလေပြောစမ်းမအောင်ကွာဝိဒာယူလာတာရှားမဟုတ်ပါဘူးဗျာယန္တာမြတ်သိလို့ရှိရင်ဘာမှမဖြစ်ဘူးနောက်ဘာမှမဖြစ်တော့ယန္တာသိရင်ပြတ်ထွက်သွားတာပဲအဲ့ဒါနိဗ္ဗာန်ပဲဆရာတော်ဥစ္စေရာတိသူပြောတာလေအေးမင်းဒီဥစ္စာကွာဘယ်ရလဲမဟုတ်ပါဘူးမင်းကသာယူထားတာဖြစ်ပါတယ်ဘယ်ရလဲမဆွဆောပါနဲ့မင်းယူမင်းယူလို့ထားစမ်းပါတို့တော့မင်းယူကိုပဲငါဒီကားလို့ဆိုလို့ရှိရင်ဗျာအသာထားပြီးကာလာငါမေးတာဖြေစမ်းပါနာမေးတာဖြေစမ်းပါဆိုတော့ဒကာဓမ္မတို့ခန္ဓာ၅ပါးကိုမူတည်ကြပြီတော့နော်ဘာမူတည်ရမလဲအဲခန္ဓာ၅ပါးမူတည်ရခန္ဓာ၅ပါးမှတပါးလဲဟောเสียပြောเสียကမရှိပြဲဘူးနော်ယုံကဲမဲယူတာသာထားပါကွာငါမေးတာဖြေစမ်းပါအောင်ဆိုတာဒကာကျွဲကဲတင်မလို့တို့မှားကဲတင်မလို့ကဲတင်ညာလို့ဆိုတာသဘောကျယုံကဲဒါဖြင့်ခန္ဓာငါးပါးရှိဘူးလားကွာလို့မယ်ရှိပါလေဗျာအဲ့ဒါဖြင့်ကွာမင်းယုတ်တရားကိုပဲရမ်းတာဆိုမှာဆိုတော့သူယုံနာနေဥပဒနာရှိထားတဲ့ပုဂ္ဂိုလ်မျိုးယုံနာကတော့အသိသားတယ်မသိဘူးလားဟာယုတ်တရားတော့ရမ်းတာမဟုတ်ပါဘူးဗျာအေးသာသာသာဆိုတော့သူ့ပဲတစ်ပိုင်းပါလာမပါဘူးလားဒါဖြင့်ကွာဝေဒနာရဲ့ခန္ဓာကိုရမ်းတာဆိုမလားမဆိုပါဘူးဗျာပညာဆိုမလားသင်္ခါရဆိုမလားဝိညာဉ်ဆိုမလားလို့ငါ့ကိုမေးလိုက်မဆိုးပါဘူးမြတ်ကြီးဖြေလိုက်အရှင်ရှင်သာရိပုတ္တရာသဘောကျပြီအင်းဒါသူဟာတဲ့ဒီပုဂ္ဂိုလ်ဒီကားလဲဆိုရင်ခန္ဓာ၅ပါးသူဥပါဒနာရှုထားတာသိကြတာပဲ
ပဲပဲဒိဋ္ဌိမကွာပဲနဲ့ရှုနေလို့ဒါသူကဒိဋ္ဌိဝင်လာတာကြည်စားရင်ခုခန္ဓာ၅ပါးရှိတယ်လေသူသိတာမသိဘူးလားသိပါဘူးဒိဋ္ဌိကွာရလားခန္ဓာ၅ပါးခန္ဓာ၅ပါးလို့ပဲမှတ်တယ်ငါ့ကိုငါ့မဟုတ်ဘူးဆိုတဲ့အဖြုတ်ကမပါဘူးပါသေးရဲ့အဲ့ဒီကဲဆိုမပါတဲ့တွေ့ဒါကြေဒိဋ္ဌိမပြုတ်ခဲနဲ့ဖြစ်ဖြစ်ရှုနေတာတော့သဘောပါဒါနဲ့လေဓမ္မလို့ကဲကွာတဲ့ဒါဒီခန္ဓာ၅ပါးပဲရှိတယ်ဆိုတော့မင်းပြောလို့ကျင်းတတ်ပါပြီတဲ့ဒါမင်းမှတ်တာဒဂါရမတွေကဘာရှိတယ်အဲ့ဒီခန္ဓာ၅ပါးတွေကကဲတဘာဘယုတ်တရားကိုဒဂါရမတို့အဲ့ဒီယုတ်တရားကိုပဲယောက်ျားလို့ဆိုမလားမိန်းမလို့ဆိုကြမလားခင်ဗျားတို့မဆိုနိုင်ဒိဋ္ဌိပြုယုတ်တရားယုတ်တရားဘောဗျာဝေဒနာကိုယောက်ျားမိန်းမဆိုကြမလားဆိုရင်ဘာဆိုကြမလားဝေဒနာဆိုရုံမလားတဘာကြဒါပြန်ဒီတိုင်းသင်ညာသင်ညာဆိုသင်္ခါရသင်္ခါရဆိုစိတ်ကိုစိတ်လိုပဲဆိုရုံပဲတဲ့ပုဂ္ဂိုလ်တ ত্ত্ব လို့ဆိုလို့ရတယ်ဒီတိုင်းရဟန္တာပါရလားယမကလို့မေးပြန်တော့တယ်မပါပါဘူးအေးဒါမင်းမြတ်မှတ်တာယုတ်တရားတဲ့ရဟန္တာမပါဘူးဝေဒနာသင်ညာသင်္ခါရဝิญဉာဉ်သိသိတဲ့မာရဟန္တာမပါဘူးအေးဒါမင်းမြတ်မှတ်တာရှင်သာရိပုတ္တရခြိထားအေးခင်ဗျားတို့ကလည်းကိုခြိထားကြအဲယုတ်တရားကလည်းငါဘာမှလည်းလုံးဆိုပြီးရင်ပုတ်ပြီးပြမနေနဲ့ဦးတပည့်ကြလားအဲ့ဒါကြောင့်တရားဓမ္မတို့ယုတ်တရားယုတ်တရားပဲမှတ်ထားပေါ့ပုဂ္ဂိုလ်တ ত্ত্ব ဟာယန္တာပါရဲ့လားအဲ့ဒီတော့ခမည်းတော်ကယန္တာဖူးကျင်တာကလွန်နေတယ်ယန္တာနဲ့များတွေ့ရဘယ်တော့များကောင်းဘယ်ကြောယန္တာဖူးကျင်မလားဖူးကျင်တာပဲခမည်းတော်ယန္တာမပြုတ်သေးပါဘူးအကြောင်းကြက်ကြက်ကြီးဆက်ပြီးဆရာသမားပြောတယ်အရေမှားလို့ဩဒါကတစ်ပြောနေတာဗလားနှစ်နောက်မှလောက်ရမှာဗလားဆိုတော့နှစ်ကြရတယ်မလုပ်ဖဲနေတယ်မဖြစ်ဘူးအဲ့ဒါနဲ့ပဲဆက်ပြီးဒီကရဒုတိယမေကောမေးပြန်ပါလေယမကရေမင်းကယုတ်တရားလည်းရဟန္တာမဟုတ်ဘူးအဲဝိညာဉ်တရားလည်းရဟန္တာမဟုတ်ဘူးဆိုတော့မင်းမှတ်တာသဘောကျပြီယုတ်တရားတွေမှာရဟန္တာရှိသလားလို့ဆက်မေးပြန်မနဲ့ဖြေပါယုတ်တရားတဲ့ဘယ်ရှိမလို့ဗုဒ္ဓဘုရားသောရှိတယ်ယန္တာပဲရှိမှာဝေဒနာထဲမှာယန္တာရှိသလားအဲကျုပ်ထဲမှာပရမညာရှိသလားရှိတယ်လို့ထင်တယ်လို့ထင်နေမှာဆိုလို့မေးရတာတိတ္တာထဲမှာစိန်ရွှေရှိတယ်လို့ထင်တယ်လို့ထင်နေမှာဆိုလို့ယုတ်ထဲမှာယန္တာရှိတယ်လို့ထင်နေမှာဆိုလို့ယုတ်တရားထဲမှာယန္တာရှိရလားဝေဒနာထဲမှာကောင်းပြီစိတ်ထဲမှာဟောနှစ်ချက်ရှိပြီနော်ယုတ်ခုတင့်နံပါတ်ကယုတ်ကိုညာနဲ့ခေါ်နိုင်သလားလို့မေးလိုက်နှစ်နံပါတ်ကယုတ်တရားရဲ့မာယာနဲ့ရှိပါသလားလို့မေးလိုက်သဘောကျကောင်းပြီဒါဖြင့်သုံးနံပါတ်မေးပြန်ဇေယန္တနာကတိရှင်သာရိပုတ္တရာကတက္ကရာယူချုပ်နေတာလို့မှတ်ကြစမ်းပါပရမကပြန်ပြောပါမယ်ဒကာရမတို့ယုတ်တရားကိုညာနဲ့ဆိုမလားဆိုတာတင့်နံပါတ်မေးခန္ဓာငါးပါးစလုံးမေးလိုက်ကြနိနမမေကယုတ်တရားတွေမာယန္တာရှိနေတယ်လို့မင်းယူသလားလို့မေးတယ်။တပည့်ကြအမေပဲအခုရှိတာ။အခုရှိသွားပြီ။တင့်နံပါတ်ကဘာလဲ။ယုတ်ကိုယန္တာဆိုမလား။နိနမကယုတ်တရားတွေမာယန္တာရှိသလား။တပည့်ကြခင်ဗျားတို့ကလည်းမဟုတ်သေးရှိတယ်ပြောနေမှာ။ဟုတ်လား။ခင်ဗျားတို့ရှိတာလေဘုန်းကြီးကဒါပြောချင်လို့ပြောတာမဟုတ်ဘူး။အော်လက်ပြလေးထွက်ပြေးတယ်ပြောချင်ပြောနေတာ။ခင်ဗျားကအဲထဲမှာအသက်ကလေးရှိတယ်ပြောနေတာဗျာ။လက်ပြလေးထွက်သွားပြီတဲ့ဒီကကိုချိုးနေပြီ။ဆိုတော့ဒီထဲမှာအသက်ကလေးရှိနေတယ်ယူပစ်တာ။ဒါကြောင့်ရှင်သာရိပုတ္တရာမေးရရှာတာ။မမေးရဘူးလား။ဒါဖြင့်ယုတ်တရားထဲမှာရဟန္တာရှိသလားလို့မေးလိုက်။မရှိဘူးလို့ယမကလည်းဖြေတယ်။ဒါရင်ပု္ပ္ပာဘယ်နှခုပြီးတော့သုံးခုမေးလိုက်ဦးမယ်တဲ့။ယမကဟေးယုတ်တရားထဲမှာယန္တာမရှိဘူးဆိုလို့ရှိရင်ယုတ်မတစ်ပါးကိုမင်းကယန္တာဆိုမလားယုတ်မတစ်ပါးဆိုတော့ဘာမှမရှိဘူးဝေဒနာမတစ်ပါးဆိုတော့ဘာရှိသေးလဲခန္ဓာငါးပါးတစ်ပါးယန္တာကိုရှိရတတ္တယမေကွန်တော်သဘောကျယုတ်မတစ်ပါးကိုယန္တာဆိုမလားလို့မေးလိုက်ပါလေအဲ့ဒါယမကဘယ်နဲ့ဖြေလဲခင်ဗျားတို့ကယုတ်မတစ်ပါးကိုတခါကြွယ်ဆိုမလားဝေဒနာမတစ်ပါးကိုတခါကြွယ်
မဆိုနိုင်ဘူးသူစားကောင်းတော့ကောင်းလဲဆိုတော့ဝေဒနာပဲစားမကောင်းတော့မကောင်းဘူးဆိုတော့လည်းဝေဒနာပဲအသိအသိရှိပါရဲ့ဆိုတော့ဝေဒနာပါဘုရားအဲဒါမှရှိတာဘယ်တကားကျွတ်ပါရဲ့လားမှန်ပါဘုရားကောင်းပြီဒါဖြင့်တရားဓမ္မတော့သုံးနာမမေကုံကိုကျင့်납ပါလားမှန်ပါဘုရားယုံမှတပါးကိုယန္တာဆိုရမလားမှန်ပါဘုရားဝေဒနာမှတပါးကိုမှန်ပါဘုရားအဲသုံးဖြစ်သွားပြီဒါဖြင့်ယမကရေမင်းဟာမြဲမြဲမှတ်တာသူချီရသေးတာရှိရသေးလားဘလောက်ထီအောင်တနာတော်မူတယ်ဆိုတာတကယ်သိတကယ်ကျွယ်လို့အနံရေးကြီးတယ်နော်တနာတော်မေးရှာဒါနဲ့ဆက်ပြီးမေးပြန်တယ်ဒိဋ္ဌိပြုတ်ကြပြောင်းဖြုတ်နေတယ်တက္ကရာရောသဒ္ဒရာရောဥစ္စရာဖြုတ်နေတယ်နော်ဒါဖြင့်ဘာတဲ့ရုပ်ဝေဒနာသင်ညာသင်္ခါရဆိုတဲ့ဒီငါးပါးပေါင်းထားတာကိုမင်းကရမ်းတာဆိုမလားမေးပြန်တယ်ဒါနဲ့၅ပါးပဲရှိတာ၅ပါးပဲဆိုရမှာပဲရမ်းတာမဟုတ်ပါဘူးဟုတ်ပါဘူးဗျာ၅ပါးပေါင်းကိုရမ်းတာဆိုမလားဆိုပြန်လဲဘယ်နဲ့ဆိုရမှာမဟုတ်ပါဘူးဗျာ။ကောင်းပြီဘယ်နှချက်ရှိသွားဒါဖြင့်ကွာတဲ့မင်းနားချက်ပြအောင်တော့ငါမေးမယ်တဲ့ဒါဖြင့်ရုပ်လည်းမဟုတ်တာဝေဒနာလည်းမဟုတ်တာသင်ညာလည်းမဟုတ်တာခန္ဓာကောင်းကမဟုတ်တာကိုရမ်းတာဆိုမလားလို့မေးပြန်တယ်မဟုတ်ပါဘူးဗျာဘယ်နှချက်ရှိသွားမဟုတ်ပါဘူးခန္ဓာ၅ပါးမဟုတ်တာကိုယန္တာဆိုမလားလို့မေးလိုက်ပြန်တော့သူဘယ်နဲ့ဖြေမဟုတ်ပါဘူးဗျာဒီလိုလည်းမဟုတ်ပါဘူးဗျာလို့ဖြေလိုက်တော့ဩဒိဋ္ဌိရှင်းပြီရှင်းပြီဒကာဓမ္မရှင်းမလားရှင်းပါဗျာအင်းဒီမင်းငါကြာဘယ်သူမေးတာပါလဲရှင်းပါလိမ့်ကိုလေးကမေးတာတော့ယမကကိုမေးနေတာသဘောပါအင်းဒီလိုမေးပြီးတော့မှာပြန်ဒါဖြင့်ကွာတဲ့ပြန်ချီပြီဒကာဓမ္မမင်းပြောတဲ့စကားငါရှင်းစမ်းပါဦးရဟန္တာသေးလို့ရှိရင်ဘာမှမဖြစ်တော့ဘူးဘုရားဟောတော်မူတာငါသိပါရဲ့ရဟန္တာသေးရင်ဘာမှဖြစ်တော့ဘူးသေဒီရမ်းမယ်နဲ့ဘာမှမဖြစ်တော့ဘူးဆိုတော့မင်းဘယ်နှုတ်ပါရဟန္တာပြောစမ်းပါဦးဒီထက်ပါကြရဲ့ဒါဗျာတဲ့တပည့်တော်မသိခင်ကပြောတဲ့စကားပါဒိဋ္ဌိကိန်းနေတုန်းကပြောတဲ့စကားပါရိမ့်မင်းမလားဘယ်တော့ကပြောတဲ့စကားပါပြောရုံနဲ့လားသူ့မှာတော့ခြင်းနေတာနော်ဘုန်းကြီးတွေကဓမ္မတွေကတော့ပြောရုံနဲ့ပြောလို့အရင်မကြည့်ရပါဘူးအခြင်းတော့မလိုက်ရှင်နဲ့သဘောပါဒါနဲ့ကဲဒိဋ္ဌိပြုတ်ပြီကွာသိပြီနိုင်ချက်ဖြုတ်ချိုက်ယုတ်တရားကိုရမ်းတာဆိုမလားယုတ်ကြည့်ပြောတဲ့ဖြင့်ဝေဒနာတင်ညာပါပြီလားနော်ယုတ်တရားကိုရမ်းတာဆိုမလားလို့မေးတယ်ယုတ်ထဲမှာရမ်းတာရှိသလားလို့မေးလိုက်တယ်သဘောကျလားယုတ်တရားမှာတခြားသောတရားကိုယန္တာဆိုမလားတို့မဟုတ်ရင်ခန္ဓာ၅ပါးအပေါင်းကိုယန္တာဆိုမလားမဟုတ်ပါဘူးဗျာ။ဒါခန္ဓာ၅ပါးမှာတပါးသောတရားရဲ့လည်းရှိသေးရဲ့လားအဲ့ဒါယန္တာဆိုမလားလို့မေးပြန်မဟုတ်ပါဘူးဗျာ။ဆိုနိုင်ရဲ့မဟုတ်ပါဘူးဗျာ။ဒါဖြင့်ဒိဋ္ဌိကတ်နေသေးလားမဟုတ်ပါဘူးဗျာ။မကတ်တော့ဘူးတခြားသက်္ကာရီပြုတော့သတ္တရာဥစ္စေတာပြုတ်သွားတော့မပြုတ်ဘူးလားမဟုတ်ပါဘူးဗျာ။ဒိဋ္ဌိပြုတ်တဲ့အချိန်ကြာမှာပဲကဲဥပဒနာရှိပြီတော့ခိုင်းပါရှင်းစမ်းတကားကျွယ်ဒိဋ္ဌိပြုတ်ပြီမှခိုင်းပါမှန်ပါပါဘုရားဘယ်ချိန်ညမှာခိုင်းပါလဲဒိဋ္ဌိပါပါအဲဒိဋ္ဌိပြုတ်ပြီတော့မှအခုပြောရတဲ့သက္ကာရိရှိတဲ့သတ္တရာဥစေတ္တတွေပြုတ်ပြီတော့မှကဲမင်းမေးပြီကွာဆိုပြီးမင်းညာလက္ခဏာလက်ကွာသုဘိကလာယုတ်တရားလေးဟာအိဋ္ဌာလားအိဋ္ဌာလားလို့မေးတယ်မှန်ပါပါဘုရားအိဋ္ဌာပါဘုရားအင်းဒီကြတော့ငကိုရှုဘူးတော့ဖြေနိုင်တယ်မှန်ပါဗျာဒိဋ္ဌိမပြုတ်လို့လားဒုက္ခမြတ်မှာတော့တော်တော်အုပ်ချေရတယ်လဲသွားတယ်မှန်ပါဗျာရှုလို့မရှုဘူးလို့ဒီပုဂ္ဂိုလ်မဆိုရနဲ့နော်အခုမေးလိုက်တော့ရှင်ဗာရိပုတ္တရုပ်တရားအိဋ္ဌာရအိဋ္ဌာရလို့မေးလိုက်တော့သူဘယ်နဲ့ဖြေမှန်ပါဗျာဝေဒနာတရားအိဋ္ဌာရအိဋ္ဌာရလို့မေးလိုက်ပြန်တော့အိဋ္ဌာရလို့အကုန်ဖြေတယ်မှန်ပါဒီကတော့သူလုံဘူးနေတယ်ဆိုတော့ဥစ္စာမသိကြဘူးလားမှန်ပါဗျာကောင်းပြီကွာအဲ့ဒီအိဋ္ဌာရဖြစ်တဲ့တရားကိုယုတ်တရားကအနိစ္စလည်းမင်းဖြေတာကကျင်းတတ်ပါအဲ့ဒီအနိစ္စဖြစ်တဲ့တရားဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားလို့မေးပြန်တယ်ဘယ်လိုဖြေပါလဲဒုက္ခလို့ပဲဖြေပြန်တော့သူလုံခုတယ်ဆိုတာသိရမ်းမသိကြဘူးလားအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့တရားကွာတဲ့ဖောက်ပြန်နေတဲ့သဘောရှိသောကြောင့်ဟုတ်လားငါ့ကိုငါငါ့ဥစ္စာလို့ဆိုနေရင်လားမဆိုနိုင်ဘူးလို့သူဒီလိုဒိဋ္ဌိခွာပြီးတော့မှဒီတရားဟောလိုက်မခန္ဓာလည်းညာဆိုင်ပြီးဒီတိုင်းလို့မှန်ပါဗျာလောက်လိုက်တော့ဒီမေးတွေလည်းကုန်ပါရဲ့သူသောတာပန်တည်မှန်ပါဗျာ
တပည့်ကနေတာဒုက္ခနာတာတွေမဲလိုက်တဲ့ခါကျတော့သဏ္ဍာန်လေးတွေကဆိုင်ရည်ပြုတ်မသွားဘူးလားအဲဒီမှာသူသောတာပန်တည်တော့မှသောတာပန်တည်မှလည်းရှင်သာရိပုတ္တရာတည်သူဟာသူလည်းတည်နေသာမောင်ရေမကရဖုံးမင်းနဲ့ဖုတ်ပြန်ချီမလို့မင်းငကိုတော့ကရဟန္တာတည်လို့ရှင်ဘုရားတော်မူတာငါသိပါရဲ့ရဟန္တာတည်လို့ရှင်ဖြင့်ဘာမှမဖြစ်တော့ဘူးသေးသေးရှားမှန်းနဲ့ဘာမှမဖြစ်တော့ဘူးဆိုတာမင်းအဲ့ဒါအခုဘယ်လိုစဉ်းစားနေတယ်လဲမေးတယ်ငါကဒိဋ္ဌိနဲ့သူထင်းနေတာမဟုတ်လားအဲအခုတော့ပြန်ပြားတဲ့ပြည်တော်အရှင်ဘုရားကြီးဟူသောအမိဘဆုမင်းညာတကတဲ့ကျေးဇူးများတဲ့ကဲတင်တဲ့ပုဂ္ဂိုလ်ရည်တူတယောက်ကကဲတင်သောကြောင့်တပည့်တော်အဲ့ဒါမသိခင်တော့ကဒိဋ္ဌိမဖွာခင်ကပြောတာပါဗျာသိချပေါ်လားသဘောကျဒိဋ္ဌိမခွာခင်တော့ကအခုတော့အရှင်ဘုရားကြီးဟူသောဒိဋ္ဌိခွာပြီးမှအနိစ္စဒုက္ခအနတ္တကိုရှင်ဘုရားရှုခိုင်းတဲ့မေးတဲ့အချိန်တပိတော့ညာတဲ့ခန္ဓာရှုလိုက်တဲ့အဲ့ဒါအခုတော့ပြန်တရားဓုဆိုတဲ့သောတာပန်တည်တဲ့တွယ်တဲ့ရဟန္တာမရှိပါဘူးဗျာဆိုတော့သူသေချာဖြေတာမှန်ပါဗျာသဘောကျလားမှန်ပါဗျာအဲ့တော့ဒကာရမတို့နိုင်ရစီသွားတယ်နေပြန်ကြတော့ကိုသူရဟန္တာသောတာပန်တည်ပြီမဟုတ်လားကိုမှန်ပါဗျာနိစ္စဒုက္ခအနတ္တသူပြည့်လဲမဲလိုက်တော့ခန္ဓာညာဆဲလိုက်တဲ့တွယ်သောတာပန်တည်သွားပြီမှန်ပါဗျာသောတာပန်တည်ပြီးတော့မှသူ့ကိုဖုံးမိတဲ့ဖို့ပြန်ချီတဲ့လို့လာအောင်မယ်မှန်ပါဗျာမင်းသောတာပန်တည်ပြီးဆိုတော့ရှင်အနန္ဒာကအဒီရှင်သာရိပုတ္တရာသိတယ်သူ့ဟာသူလည်းသိမှန်ပါဗျာနေတင်ကြလာတော့သူကမေးလိုက်မယ်ကဲမင်းကိုကွာတပါးသောပုဂ္ဂိုလ်ရဟန္တာသေးဘယ်သွားတုန်းဆိုတော့မင်းဖြေစမ်းမအောင်ဆိုချီဦးမှာသူ့ကိုမှန်ပါဗျာတပါးကြအဲ့ဒါကအခုဆက်လို့တခါကျွေးနိုင်မရှိတော့ဘူးမှန်ပါဗျာကဲလက်ဖြင့်နှစကြသူမှန်ပါဗျာ